မယ် Claw Esport versus Law အသင်း Rapid လေးရမ်းမိုက်နေပြီ Game number 1မကြခင်စကြပါမယ် Till the enemy reaches the battlefield. ကဲအဲ့တော့အားလုံးပဲစားဖွင့်နေကြရဲ Claw Esport versus Law ရဲ့ Game number 1ပွဲစဉ်တွေကနေပြီးအကုန်လုံးကိုကြိုးစိုးလိုက်ပါတယ်ကဲကျွန်တော်လုံးဝ Rapid လေးကအလန်းလေးနဲ့အလန်းလို့အလွန်လဲ Wide Call ရဲ့ကျွန်တော်တို့ဘောတော့လက်ရှိမှာလူကတ်ရဲ့ chat ကိုကြည့်ရှုရမယ်အဲ့လူကတ်ပစ်လိုက်တဲ့ကွက်ကလည်း link ကိုပြန်တော့ထိန်းလို့ရမယ်ဆိုတဲ့ data ရှိမယ်တစ်ဖက်ကလူကတ်ကိုသေချာထိန်းဖို့ stand တွေပါမရှိဘူးအဲ့တော့တစ်ဖက်ကလည်းဒီ Claw Esport ဘက်က stand ကအရင်နေဗျာကျွန်တော်ဒီအဓိက stand တစ်ခွက်ဆိုလို့ကျွန်တော်ဒီ DJ သူ့ရဲ့ highlight set scale 1 load and order ပဲတစ်ခုပဲရှိတယ်ဗျအဲ့တော့တစ်ချက်ပြန်ကြည့်ရမယ်ကဲအဲ့တော့ဒီ law အသင်း Rapid ကပဲအဆင်ပြေသွားမလား Claw Esport ပဲကျွန်တော်တို့ဒီသူတို့ဒီ stand only တစ်ခုတည်းနဲ့ပဲ battle ဘယ်လိုနိုင်သွားမလဲကြည့်ရကြည့်တော့မယ် let's go အဲ့တော့ဟုတ်ပြီတော်တော်ကျေတော့အကောင်လုံးอ่ะပေါ့နော်ဒီအနေထားမှာဆိုရှင်ပွဲချိန်ကလည်းတိတ်ပြီးတော့စတာမကြသေးတာဖြစ်တဲ့အတွက်ကြောင့်ဘက်စားမယ်လိန်ရှင်းမယ်အဲ့ဒီအနေထားနဲ့ပဲကဲဟုတ်ပြီလူကတော့ရတော့ကိုင်းတော့ခဲ့ပြီဆွဲခါမှာ HQ တစ်ချက်ပေါက်ပြီးနောက်ထပ်လက်တယ်နဲ့တစ်ချက်နိုင်လိုက်နေပဲ flash back ကိုနတလီယာရောက်တော့ယူသွားခဲ့ပြီဆွဲခါမှာလော့တော့ဘက်ကတော့ကဲသူ့ရဲ့ team mate တွေပြန်လဲပြီးကလေးသားချီရဲ့ဆွဲခါမှာဂျောဟတ်ကအင်ဂျင်နာတစ်ပေါင်းနဲ့လိုက်ပြီးတော့ပဲနော်သူအနေနဲ့ hero k ကိုရောက်ယူသွားခဲ့တယ်လို့ကျွန်းလာတဲ့ high low ကိုပါပါဆယ်အနေနဲ့ faza ကတော့ယူသွားခဲ့တာပဲဖြစ်ပါတယ်ဟုတ်ကဲ့ဗျကျွန်တော် Natalia Plain Style ကတော့ကျွန်တော်ဒီလိုပုံစံပဲနောက်ပိုင်းကတော့ကျွန်တော်တောက်လျှောက်ပဲဒီ Jungle တစ်ဖက်သင်းရဲ့ Jungle Family လိုက်ကြည့်မယ်အချိန်ကြီးကောင်းဝင်မယ် SAQ ဆိုမဲ့သူဒီ Claw နဲ့လိုက်ကုန်မယ်ချက်ချင်ကြည့်ရမလား Claw Esport ကကျွန်တော် Natalia Claw တစ်ချက်ကလက်ရှိမှာ Lucas သေးဆုံးသွားပြီး Blue Buff ဆုံးသွားခဲ့ပြီ Rebel AC Fan ပဲဆိုတော့ကျွန်တော်တို့ဒီ Mid Lane မှာကလည်း Faza တို့ကတော့ Flicker ပေးပြီးသွားပြီဘယ်တဲ့တိုင်းဖူးကတစ်ဖက်တခြား lane တွေအတွက်ကိုအဆင်ပြေသွားပြီး Gang Game တွေကခဏတော့စောင့်မျောမယ်အဲ့တော့ AC ပဲလက်ရှိက Link Family လို့ဦးမယ်ဗျကဲဟုတ်ပြီအဲ့တော့ battle တစ်ပေါက်ကိုတော့ counter တော့ဆိုင်နိုင်ခဲ့ပြီဆိုတော့ခါမှာ Thomas Stan double blade နဲ့တော့မိထားသေးတယ်တာမုစ်သူ့အနေနဲ့ကိုရီပါလည်းလိတ်ထားခဲ့ပြီဆိုတော့ခါမှာ Ruby သူ့နဲ့ Flicker နဲ့တော့ ultimate တွေတော့တုံးလိုက်ခဲ့ဆိုပြီးနောက်ကနေ Lucas ထပ်ပြီးမပါလာတာဖြစ်တဲ့အတွက်ကြောင့်နောက်ကနေတာမုစ်တစ်ချက်ရိုက်ချက်အောက်ပါပဲ Ruby ကတော့ရောင်းစားခံလိုက်ရတယ် Hero Kit တကောင်ပေါ့နော် Claw Esport ဘက်ကတော့ရရှိသွားခဲ့ပြီ Oh my god နေမှာဆိုလို့ရှိရင်ကလည်း Faza သူ့အနေနဲ့ Feather Air Strike ကျဲချနေနေပဲနတလီယာကိုတော့အပြက်ချေမုံလိုက်ပေါ့နော်ဗျာဂျောနေတဲ့ Injector တစ်ပေါက်တော့မြောက်ထည့်တာရဲ့ Faza ပြည့်ပြက်လိုက်နေပဲ Chemistry ကောက်သွားနေတော့သူ့တော့ကတော့တော်တော်ကြီးကိုတာယာနေခဲ့ပြီโอเคပါကျွန်တော် လော်သေးနေတဲ့ကကျွန်တော်အာလီဘိုင်းတောက်ချောတော့ပြန်တော့ထိန်းပြီးမေးနေတော့ပဲတစ်ဖက်က Claw Esport ဘက်ကပေါ့နော်ကျွန်တော်ဒီသူတို့နေနဲ့ဒီ chain fight တွေတော့မလုပ်သေးဘူးအေးစစ်စစ်ပဲဒီဘက်က gang game ကကျွန်တော်အစင်တော့ပြင်နေကျွန်တော် လော်သေးဘက်ကပေါ့နော်ကျွန်တော်မေးလေးတောက်ချောလိုက်ခဲ့ပြီဗျကဲFazaနိုင်တာ extra တွေသူ့နဲ့ပေါ်တင်ကျဲချတာနည်းနည်းများသွားဖြစ်တဲ့အတွက်ကြောင့်ပေါ့နော်လင်းကတော့အသားရလေးပဲနှိုက်ပြီး Hero K ယူသွားနေပဲFazaကိုတော့ shut down အနေနဲ့အဆုံးတော့တက်ပေးလိုက်ပြီအဲ့တော့အလူကကပြန်လာပြီးတော့ battery ပါညာတိုးချင်နေဆိုပေမဲ့လည်းသွေးပါညာတော်တော်ကောင်းနေတာဖြစ်တဲ့အတွက်ကြောင့်သူပြန်ဘက်နေပဲလင်းကိုတော့တစ်ချက်ပြန်ရှင်းမဲ့သဘောမှာတော့ရှိရဲအဲ့တစ်ဖက်မှာဆိုလို့ရှိရင်ကလည်းယူဆောင်ဒီ walking crack ကိုတော့စားချင်နေဆိုပေမဲ့လည်းတစ်ဖက်ကနှစ်ယောက်တိုင်းလာခဲ့နေပဲ high လောက်ကတော့ရရှိသွားနေပဲ battery ကတော့တစ်ချက်ပြန်ငြိမ်နေပါတယ်အဲ့ Never Different ကိုကြည့်မယ်ဆိုလို့ရှိရင်ကပေါ့နော်ပွဲချိန်ကတော့3မိနစ်ကျော်ပဲရှိသေးတာဖြစ်တဲ့အတွက်ကြောင့်အဲ့လောက်ကြီးတော့ကွာဟမှုမရှိသေးဘူး Hero K ဘိုင်းဆိုလို့ရှိရင်တော့လော်တို့ဘက်က Hero K တကောင်တော့အသာစီးရရှိထားခဲ့တာကိုတော့တွေ့ရပါတယ်အလူကတ်အနေနဲ့ကလည်းကျွန်တော်ဒီ battle die ဖို့တက်ကသူ team mate ကပေါ့နော်တော်တော်လေး damage တွေပေးပြီးရမယ်အလူကတ်ဝင်ချလို့ရမယ်။ဟောတစ်ဖက်ကလည်းကျွန်တော်ဒီ slow fat တွေဒီ thermal set slow fat တွေ high loss set rain of punishment တွေပြီးဒီနောက်ကဒါကျွန်တော် channel တို့မပါသေးအဲ့တစ်ခွက်တွေရှိရပါတော့ဒီ channel ကသူ့ရဲ့ဒီပြစ်တဲ့တစ်ခွက်တွေနည်းနည်းဆိုပဲအဲ့တော့ဒီလူကတ်ကလည်း battle die ဖို့တက်ကမဖြစ်နိုင်သေးဘူးသူဘာလုပ်လဲ Miggy fan ဟိုပဲ fan ပြီးတော့ Miggy လောက်မှဒီ
item တစ်ခွက်ကလူကက has cloth သွားမလား endless battle သွားမလားဆိုတော့တစ်ခုပုံမူတည်သေးတယ်အဲ့တော့သူ့အနေနဲ့ region မှာတက်တယ်ကူလောင်းနေနဲ့ကြမယ်ဒီ endless battle သွားမလားဒါမှမဟုတ် damage ပိုင်းနဲ့အားသာပြီးတော့ light slip ကိုနည်းနည်းဒီကိုကောင်းမယ် has cloth သွားမဆိုလက်ရှိမှာ battle စနေပြီဆိုတဲ့အနေထားပဲဗျအဲ့တော့ကဲဟုတ်ပြီအဲ့တော့ Fasa Feather Airstrike ကျဲချနေပဲသူပြေးတော့နောက်ကနေတက်လီကဝင်ပြီးနိုင်နေနေပဲလေးရဲ့လက်ချက်အောင် Fasa တော့ယုံစုံတော့ပေးလိုက်ရခဲ့ပြီဆိုတော့ခမလေးသူနဲ့တယောက်ထဲတော့ကျဲနေခဲ့ဆိုတဲ့အလူကက်ကိုတော့တာမှုစီရဲ့လက်ချက်အောင်တော့ဖျောက်ပေးလိုက်ဆိုတော့ခမ user blood confirm ပြောင်းနေတယ်ပဲသူတစ်ချက်ဝင်တိုင်းချက်ပါပဲလင်းကတော့ကြာရှုံတော့သွားခဲ့ပြီသူထပ်ပြီးပတ်တယ်ကိုတော့တာမှုနဲ့တော့ကောင်းတိုးဆိုင်နေနေဆိုပေမဲ့လည်းတာမှုပြန်ပြီးပတ်သွားတာဖြစ်တဲ့အတွက်ကြောင့်သူလည်းတိတ်မတိုးတော့ပဲနဲ့ပတ်သွားရဆိုပေမဲ့လည်းတိုးတယ်မှာတော့တွေးတော့ကိုင်းတာ Ruby ကိုပေါ့နော်နတလီယာကတော့အပြတ်ဖြောက်သွားနေတယ်ပဲသူနဲ့ hero k ရအောင်ယူသွားခဲ့တာပဲဖြစ်ပါတယ်ဟုတ်ကဲ့ဗျကျွန်တော် Natalia တစ်ခွက်ပစ်ထားပါတော့တစ်ဖက်က small mate တွေအရင်အတန်တိုင်ပတ်တယ်ပြီးတော့ Claw Esport ဘက်ကပြန်ကြည့်မယ်ဆိုရင်ကျွန်တော် True Assassin Flow ပုံစံလို့ပြောရမယ်ပေါ့နော်အဲ့တစ်ခွက်ရှိတယ်ခုနဆိုကျွန်တော် user နဲ့သူနဲ့ပြေးဝင် dive တယ်တောက်လျှောက်ပြန်ဖြဲရပေါ့နော်ကျွန်တော်ဆိုလေပြေးသွားတယ် Ruby ပြေးသွားတယ်ဒါပေမဲ့အဲ့ဒီအချိန်မှာ Natalia အဲ့မပြန်ပြနေနည်းနည်းလေးကိုပြောင်းတိုင်းခွက်တွေသုံးရင်းနဲ့ပဲကျွန်တော် Ruby တော့အပါခေါ်သွားခဲ့တယ်ပေါ့နော်အဲ့တစ်ခွက်တွေရှိတယ်ကျွန်တော်လက်ရှိကလည်း lane နေပုံစံပါလေကျွန်တော်ပေါ့နော်ဒီ user က push တယ် top lane မှာကကျွန်တော်ဒီ Ruby တဲ့ lane ကိုထိထိန်းထားတော့ပဲအဲ့တော့အားလီပိုင်းနေတဲ့က network အနေထားမှာကျွန်တော်လက်ရှိတာနေတဲ့က channel တစ်ခုရောက်ပဲကျွန်တော်2800ဒီဘက်က2800ပဲဖြစ်နေသေးပေါ့နော် Claw Esport ဘက်ကတစ်ဖက်ဆိုရင်တော့ကျွန်တော် user က3100user တွေကသူ့အနေနဲ့ first item building ကတော့ကျွန်တော်ဒီပေါ့နော်သူလက်ရှိ building ကကြည့်ရမယ်ဆိုရင်တစ်ခုခွတ်သွားတာလေ Queen Swing နဲ့ကျွန်တော် Black Ace တစ်ခုခွတ်သွားတယ်အဲ့ battle ကိုကျွန်တော် user က lane ကျိုးသွားရင် dive ပဲဆိုရင်အနေထားရှိရဗျနောက်လျှောက်ပေါ့နော်ဒီ gang game လောက်တော့ပဲဗျဟုတ်တယ်network ကလည်းကျွန်တော်တိတ်တူမတာကိုမတာပါဗျnetwork ကအရင်တော့မဟုတ်ပါဘူးတူပဲပေါ့နော် network နဲ့ဒီ hero k နဲ့ကနှစ်သိန်းလုံးကတူညီနေတာဖြစ်တဲ့အတွက်ကြောင့်မလို့သူတို့ဘယ်ချိန်မှကွာရော့ပဲတင်းရမြပို့ပြီးဥဆောင်သွားမလဲဆိုတော့ဆက်ပြီးတော့ကြည့်ရမယ်လောလောဆယ်တော့ Fasa တော့သူနဲ့ battery ဘာညာတော့စချင်သေးရေပေါ့နော်သူvision တွေဘာညာတော့တစ်ချက်ဖော်ထားတယ်အလူကသူသိတော့မသိသေးဘူးနော်ခြုံထဲမှာရှိနေဆိုတော့ခါမှာကြောဟက်တောင်းလာရေးဆိုတဲ့ခါမှာတာမှုပြန်လဲပတ်သွားရနေပဲ battery ကတော့ဒီအားလေးပဲအေးသွားပြီပေါ့နော်ဟုတ်ကဲ့ဗျအလူကပြီးတော့သူ့အနေနဲ့ routine နဲ့ဆိုတော့လဲကြော်ဒီပေါ့နော်ပုံမှန်ပဲပေါ့နော်ကြော်အရင်တော့လူကပုံစံမျိုးပဲဒီဆော့ဒီတိုင်ပတ်နိုင်သေးတယ်ဗျဒီတစ်ဖက်ကလည်းဝင် dive ဆို damage input အရင်များတော့သူ့အနေထားရကလူကနေတောက်လျှောက်တော့မထိနိုင်သေးဘူးဒီ item ကလည်းသူ့အနေနဲ့ပေါ့နော်ဒီ damage item ရောဒီ tank item ရောတစ်ခုတော့မျှသွားမှာအဆင်ပြေပါဗျဒီ battle မှာ dive တကတော့ faster damage ကအဆင်ပြေတယ် battle ဘက်က user တို့ဘာကိုပြေးဝင်မယ်ဆိုရင်တော့ဒီ spare damage တွေတစ်ဖက်သေးကိုယူခဲ့ရောက်ကြည့်ပါအဲ့ချိန်မှာပြောရဆိုတော့ flick ကပြောရဲဒီချစ်တာပို့တွေပေးနေပဲအော်5 man မင်းပါအေးစစ်ပဲအဲ့တော့ fair airstrike တွေပဲတော့ကုံသုံးလိုက်ပြီနော်အဲ့ချိန်မှာနက်တက်ဒီကပြန်လဲရောက်ရှိလာနေပဲ Fasa ကိုတော့အစုံတော့တက်ပေးသွားပြီး user blood ကို for ပြောင်းထားနေပဲနောက်ကနေပြန်လဲပြီးတော့ KS ဆိုသူနဲ့ double K တိန်တော့တိတ်ပဲသွားခဲ့ပြီး straight ခမှာတားမှုသူနေနဲ့ Vangeance တွေထောက်သုံးထားခဲ့ပြီး straight ခမှာအလူကပြန်ပြီးတော့ dive တော့ရှိရဲ့အဲ့ချိန်မှာပဲတစ်ဖက်မှာလည်းဒီ share အစင်းတော့ရှိနေခဲ့ပြီး straight ခမှာတယောက်တည်းကြော်ကြံခဲ့ဂျောကတော့ Kenny Street တစ်ဖက်သေးရဲ့တားမှုကိုတော့ပေးဆက်လိုက်ရနေပဲbattle ပါလောလူဘက်ကပေါ့နော်နည်းနည်းလေးအဆုံးရှုံးများသွားဖြစ်တဲ့အတွက်ကြောင့်ပြန်လဲပတ်သွားနေပဲ hero game မှာဆိုလို့ရှိရင်တော့ 9 vs 7ဆိုပြီး Claw Esport ဘက်ကပြန်လဲပြီးတော့အသာကြီးနဲ့ဦးဆောင်နေခဲ့ပြီးပြောရဆိုနေပဲ share meta show ကတပေါင်းပါပဲတစ်ဖက်တင်က Ruby ပေးစားလိုက်ရတာကိုတော့မြင်တွေ့ခဲ့ရပါတယ်ထားမှုစနေနဲ့ play style တော်တော်မိုက်တယ်ဗျာသူ့အနေနဲ့ပေါ့နော်တောက်လျှောက်ဒီသူ့ရဲ့ကိုယ်လေးတိုင်းလမ်းပစ်လာတယ်ပြီးတောက်ပြန်ဆွဲခွန်လာအဲ့တစ်ခွက်လေးအဆင်ပြေနာတာလီယာကတောက်လျှောက်ပေါ့နော် Fasa only တေချာကြည့်နေတယ်သူ battle side တော်တော်လေးကောင်းတယ်ဒီအဓိကဒီတစ်ဖက်က sport match ကိုအရင်ဖျောက်ပေးတယ်ပေါ့သူနည်းနည်းပြင်သွားတယ်နောက်ပြီးကျွန်တော်ခြုံထဲဝင် silent ပြန်ပေးတစ်ဖက်တစ်နည်းနည်းလေး cancer နည်းနည်းပေးရပါတော့လော်အသေးဘက်ကလည်းဒီနာတာလီယာတစ်ခွက်ကိုနည်းနည်းစောင့်ကြည့်ရမယ်ကဲရတူသူ့အနေနဲ့မလုပ်လေကျွန်တော်ဂျော်ဟက်က Ejector ရဲ့တကယ်ပြနေပြီကျွန်တော်လည်းခုနပြသွားတစ်ခွက်နှစ်ခွက်ရှိရပါတော့ဒီ top ကလည်းကျွန်တော် Esport ဘက်က chain 5မှာရန်တာတော့တာနေတယ်ဒီအချိန်မှာကျွန်တော်ဒီတော့တရားဘလို့ပြန်ဖြည့်ရှင်းအောင်လဲလက်ရှိမှာ10 vs 7 corner minute ကျော်10 minute နားကပ်နေပြီ network ကတော့ Claw Esport ဘက်ကတာနေတော့မယ်ဗျ Claw Esport ဘက်ကနည်းနည်းလေးတော့ထောင်လာတယ်ပေါ့နော်ဒါပေမဲ့လည်း 2K လောက်ဆိုတဲ့အနေထားကတော့လော်ဘက်ကပြန်ပြီးတော့ fan မယ်ဆိုလို့ရှိရင်တော့မှီနိုင်ပါတယ်အဲ့တော့ Tyrant different ကိုကြည့်မယ်ဆိုလို့ရှိရင် Claw Esport ဘက်ကတစ်ဖက်တင်ဒီလော်ထက်တော့တတိုင်းတော့အသာကြီးတော့ရှားရရှိထားတယ်ပေါ့နော်အဲ့တော့ battle ဆိုင်မယ်ဆိုလို့ရှိရင်ဒီ Claw Esport ဘက်ကပို့ပြီးတော့တာရဆိုတာအဓိက ability တောင်းမှုပေါ့နော်သူဝင် dive check တွေသူရဲ့ inferno ဖွင့်ပြီးတော့ဒီ vengeance ပါထောက်တော့လို့ရှိရင်သူကတော်တော်ရုပ်ပတ်တယ်ပါကြာရှည်ခံတယ်ပေါ့နော်အဲ့တော့သူပြောမယ်ဆိုလို့ရှိရင် space ပါတောင်းစားပေးနိုင်တယ်ဆိုရယ် hero မျိုးဖြစ်တာဖြစ်တဲ့အတွက်ကြောင့် Claw Esport ဘက်ကသူတို့အနေနဲ့team fight ဆိုလို့ရှိရင်ပို့ပြီးတော့ low ထက်တော့တာပါတယ်ဟုတ်ကဲ့ဗျ
ဒီကအဖြစ်တော့ဒီနက်တလီယာကလည်းဖာစာကိုပဲကြည်နေတာဗောနော်ဖာစာသူ့နာမှာလုံးဝကပါဘက်ကက်မရှိတော့ဘူးဆိုတာနဲ့သူကတန်းဝင်တာဗောနော်ပြောဆိုနေပဲဂျော်ဟက်အင်ဂျက်တာနဲ့မြောက်တော့ထည့်ထားရတယ်ဆိုပေမဲ့လည်းဟိုင်းတော်ကြီးပါလာဖြစ်တဲ့အတွက်ကြောင့်ပြန်ပက်သွားနေတယ်ပဲဘက်တရီကတော့ထပ်မှန်ပြီးတော့အဆုံးတော့တက်ထားခဲ့ပါပြီ အမှန်တော့ high loss ပါမို့ high loss ပဲပြင်မလို့ရတာနည်းနည်းအဆင်မပြေဘူးပေါ့နော်ဂျော်ရက ejector ကလည်းကျွန်တော်ဒီသူ့ပတင်မှာတော်တော်လေးတစ်ဖက်ကစတိုင်းဖို့တက်ခတ်တယ် high loss ရဲ့ range of punishment ကြည့်ရမယ်ဒီကသူ့လိုချင်တာ echo လိုချင်လက်ရှိမှာ stand ပြီးသွားပြီး load order နောက်တော့ပြန်ဆုတ်လာတယ် butter show ကကြားမှာရတော့အဆင်ပြေပါလားသွေးတော်တော်လေးတော့နေနေပြီကဲ low hp ဒါပေမဲ့နောက်ဆုံး physical တစ်ချက်ကြားမှာပြောတော့ပျောက်ဆုံးသွားခဲ့မယ် link ပဲဆလို့ရပါပြီဗျဒါပေမဲ့ဘက်တဲစားမယ်ဆိုလို့ရှိရင်လောလောဘက်ကတော့နည်းနည်းလေးအဆုံးရှုံးများမှာဖြစ်တဲ့အတွက်ကြောင့်2 versus 4ဘက်တဲကြီးကိုစားရမယ်ပေါ့နော်အဲ့တော့သူပြန်ပြီးတော့ပတ်ထားတယ်ဒါပေမဲ့ဆိုလို့ရှိရင်လည်း Fasa နက်တလီယာရဲ့အင်ဂျင်ကိုခံနေရပြီဆိုတဲ့အခါမှာ flick ကပါညာ3အနေနဲ့သူ့ကိုသူပြန်လဲပြီးတော့စေဖို့တော်တော်အကောင်လုံးထုတ်တုံးသွားတာကိုတော့မြင်တွေ့ခဲ့ရတယ်ဒီမှာ Tamos ဘက်တဲရောဆောက်လာခဲ့ပြီး Ruby ဆွဲခေါ်ထားခဲ့ပြီး straight ခါမှာ high လို့သူနဲ့ trade ပါတော့ကောက်တော့ခင်းထားခဲ့ပြီး straight ခါမှာလေတစ်ချက်ပြန်လဲပြီးတော့ပြေးဝင်လာနေပဲ double play ခင်းချရဲဆိုပေမဲ့လည်း Ruby ကိုတော့ရအောင်ယူသွားခဲ့ပြီးတစ်ဖက်မှာပြန်ချိရမယ်ဆိုလို့ရှိရင်ကလည်းနက်တလီယာရဲ့လက်ချက်အောက်မှာတော့တစ်ဖက်ကတော့ဗောနော်ဒီအလူကတ်ကတော့ပြန်လဲပေးဆက်လိုက်ရတယ်ပဲ first log ကို Claw Esports ဘက်ကစတင်ပြီးတော့ try နေခဲ့ပြီပဲဖြစ်ပါတယ်that Natalia 2OP ဖြစ်နေတယ်တောက်ချောက်သူ့အနေနဲ့ပေါ့နော် battle side နဲ့လုံးဝကိုဒီမှာပြောတော့ fishing wave တောင်ကျွန်တော်ဒီအဓိက fishing wave တဲ့ဒီလူကဲ ultimate တောင်မပေးလိုက်ရအောင် Natalia တောက်ချောက်မေးတဲ့တစ်ခွက်ကြမှာ silent မေးတဲ့တောက်ချောက် damage ပေးတဲ့ကြမှာသေဆုံးသွားခဲ့ပြီကျွန်တော်ဒီအဓိက battle side ဘုတ်ကဒီပေါ့နော် Fasana ဒါမှမဟုတ်ဒီလက်ရှိမှာ Natalia က hyper now အိမ်နေဆိုတော့ကျွန်တော် Ruby အနေနဲ့ကတောက်ချောက်နေပြီးမှအဆင်ပြေမှာဗျမဟုတ်ရင်တောက်ချောက်ဒီ Natalia နဲ့တောက်ချောက်အိမ်မင်းခံရမယ်ဆိုတော့တစ်ဖက်သိဖြစ်တဲ့ law အသင်းက battle တွေ fail သွားနိုင်လို့ fan main နဲ့အဆင်မပြေသွားခဲ့ဘူးအခုဆိုကျွန်တော်လက်ရှိစမေးတော်တော် damage တော်တော်ထွက်နေပြီဗျNatalia ကလည်းဒီအချိန်မှာကသူစော့တာလည်း high can dry အဲ့တော့သူ့ item ကကျွန်တော်ဒီ Flaker have the sea လို့ကျွန်တော်ဒီ Berserker Fury တို့ damage item တွေသွားပြီဆိုတော့တော်တော်အဆင်ပြေတယ်ဒါပေမဲ့ဒီ green team ကဘာဖြစ်မလဲပြောကြည့်ရှုရမယ်ဗျ battle လေးနည်းနည်းလေးဖြစ်တော့ဖြစ်ချင်တယ် play မှာ law ဆက်တက်နေအဲ့တော့ချဲရမက်တာရှိုးရီတောက်လျှောက်ဆိုတော့ခင်းထားခဲ့တယ်ဟာတော့ trade ပါညာတော့ခင်းထားပေးတယ်ဆိုပေမဲ့လေသူတို့နှစ်ယောက်တည်းပတ်တယ်ဟိုကအတင်းတိုးဆိုင်မို့ကတိတ်ပြီးတော့အစမပြေတော့ဘောနော်အဲ့တော့ပြန်ပြီးတော့ပတ်သွားတယ်ဒါပေမဲ့ bottom lane ကိုတစ်ချက်ပြန်ကြည့်ရမယ်ဆိုလို့ရှိရင်တော့ Natalia အနေနဲ့ကတော့ရအောင်တော့ second turn ကိုတော့ယူသွားခဲ့ပြီNatalia သူ့အနေနဲ့ပေါ့နော် Blade of the Sea နဲ့ Blade of Despair အဲ့ damage item တစ်ခုနဲ့တော်တော်လေးနာနေပြီဒီဘက်ကဓာချင်းကြိုက်ခဲအလူကတ်ကတော့ Has Claw ပြီးနေကျွန်တော်သူ့အနေနဲ့သွားမှာ Blade of Despair တော်တော်လေး damage ထောင်လုံးပဲ Ruby ကလက်ရှိမှာ light speed item တော်တော်အဆင်ပြေတဲ့ tower နေထားရတယ်တော့ okay နေကြအဲ့ high loss နဲ့ကျွန်တော်ဒီ channel နှစ်ခုရဲ့ metal show နဲ့ကျွန်တော်ပေါ့နော်ဒီအစရောက်ကတိပါ landing ရဘလို့လောင်းနဲ့တစ်ချက်ပြန်ကြည့်ရမယ်အဓိကတော့သူတို့နှစ်ယောက်ရဲ့ slow fat ကြီးကလောဘက်ကိုတော်တော်ရွပေါ့နော် pressure ပေးစီတယ် high lot trade ကလည်းနှေးကွင်းနေသလိုအဲ့နှေးကွင်းနေပါလေဆိုတော့မှဒီ chair ကထပ်မှန်ပြီးတော့သူ့ရဲ့ meta show နဲ့ပြန်ပြီးတော့ပေါ့နော်ထပ်နေစမ်းဆိုပြီးလောက်တော့လောက်လိုက်ခဲ့ပြီး straight ခါပါကဲဟုတ်ပြီအဲ့မှာ battery စားနေတယ်ပဲနက်တလီယာတော့တတရလေးပဲ hero ကရောင်းယူသွားခဲ့ပြီဒီမှာ user letter ကို for ပြောင်းလိုက်လေးပေါ်ပါညာတင်ထားတယ်တိုးမဲ့ထပ်ပြီးပြီးအလူကထပ်ပြီးဝေးခောက်တယ်ဆိုမဲ့သွေးရတော့ share တက်နေခဲ့ဆိုမဲ့နောက်နက်တလီယာပြန်လေးပြီးဝင်နေလာခဲ့ပြီဆိုတော့ user သွေးတော်ကိုင်းနေတယ်ပဲ mega king ထပ်မှန်ပြီးရရှိသွားခဲ့တော့ Tamos အဲ့တော့ဘယ်လိုပြောလဲအလူကဝင်ခောက်တာသူသွေးရတော့တော်တော်တက်သွားခဲ့ဆိုမဲ့လေနက်တလီယာပြန်ကြည့်တယ်ပေါ့နော်သူပြန်ကြည့်ပြောသည်တို့ဟုတ်တယ်လောကပြစ်မထားခဲ့သူ့ရဲ့ teammate တွေကိုပေါ့နော်သူစားခဲ့တဲ့ဘက်တွေကိုသူပဲပြန်ပြီးတော့လုံးမယ်ဆိုပြီးတော့ hero k တွေပေါ့နော်ထပ်မှန်ပြီးတော့ပဲ Claw Esports ဘက်ကတော့ရောက်လို့ရှူသွားခဲ့တာပဲဖြစ်ပါတယ်အလူကအနေနဲ့ကလည်းသူ့အနေ physical ခုတ်လိုက်ဒီ spell လေးသုံးလိုက်ပေါ့နော်သူဒီ spell scale 1 scale 2နှစ်ခုသုံးလိုက်နဲ့အဲ့လိုဆော့ရတယ်ဆိုတော့ဒီအလူက silent ပြီးသွားခဲ့ stand ပြီးသွားခဲ့တိုင်ပတ်တဲ့ hero တွေမှာရမ်းပါတယ်အဲ့လက်ရှိမှာလည်း glorious ပတ်ပြီးတော့ပြေးခဲ့တာလက်တော့ဆွဲပေါ်လာခဲ့ပြီးသွားသားပြီးတော့ပြေးနေသေးပဲ okay timeless of play ပြန်တော့သုံးထားတယ်နောက်တော့ပြန်ဆုတ်သွားပြီးဒါပေမဲ့လည်း mega k ရောက်တော့ရှူသွားခဲ့တာကတော့တစ်ဖက်တင်ကတော့ချင်းငယ်အဲ့တော့ Claw Esports ဘက်က hero k တကောင်ပြီးတကောင်ရရှိသွားခဲ့သလို Mika Tower 2 lane နဲ့ရအောင်တော့ရှူသွားပြီပေါ့နော် Crystal Throne တော့သူရခဲ့နေထိသူလောက်တော့လောက်ရှင်နေဆိုမဲ့လေပေါ့နော်ဒီ Loro ဘက်ကတော့ပြန်လဲပြီးတော့ high ground defense လောက်တာဖြစ်တဲ့အတွက်ကြောင့်အရင်ကြီးတော့သူပတ်တယ်မဆိုင်ဘူးနောက်ထပ် second law ကိုထပ်ပြီးစောက်မယ်လို့တော့ထင်ပါတယ်ကဲတော့ကျွန်တော် second law ကလည်းကျွန်တော်ဒီ law အသေးဘက်ကတော့ယူရတယ်သူတို့အနေနဲ့ကလည်းမတဲဆိုင်မှုတွေကအဓိကတစ်ဖက်က link ချက်ဆိုင်ဒီ Natalia ဖုန်ဆိုးနေတကွက်ရှိရပေါ့နော်Natalia တင်းနဲ့ကြည့်ရှုရမယ်အလူကကလည်းကျွန်တော်ဒီပတင်မှာသူပြေးဝင်ခုတ်ဖို့တက်ကတစ်ဖက်ကဒီ frontliner တွေကြားမှာနည်းနည်းအသက်တွေပျောက်တာများတော့များနေခဲ့ပြီးအလူကရဲ့ position အနေထားကနည်းနည်းလေးစကားပြောနေဒီချိန်မှာ high loss ကလည်းဒီ damage သူ
2ကလည်းဒီကောနော် Rain of Panic Packet damage ရှိသေးတယ်ဆိုတော့ slow fat တွေရှိတော့ဒီနောက်ပြန်ဆုပ်ဖို့တကခက်လဲခက်ခဲတယ်ဒီကြားတဲ့ Glorious Pack ဝင်မခင်းခင်နောက်က Chan ရဲ့ Meta Shower ကြောင့်တော့အသင်းရဲ့ battle side ခက်တော့ခက်ခဲတယ်ဒါပေမဲ့ Meta Shower ရဲ့ကြောက်စရာမလိုဘူးဗျအဓိကဒီ user ကျွန်တော်ဒီ slack ရဲ့ user တစ်ချက်ပြန်ကြည့်ရမယ်အဲ့ဒီခွက်တွေရှိမှာပေါ့နော် Fasa နဲ့ air strike ကျွန်တော်ရာတိုရဲ့ Ejector မြောက်တဲ့ flicker Ejector ဘသူများကျွန်တော်ဈေးဥပေါက်သွားမယ်ကျွန်တော်ဈေးဘက်ဘူးခင်းပြီးဘူးပေါက်ပြီးတော့ကြည့်ရှုရပြခဲ့အဲ့တော့နည်းနည်းလေးပါနည်းနည်းလေး buff တွေမှာနည်းနည်းလေး အတိတ်ကတော့ဒီ Claw Esport ဘက်ကနဲ့တလျာအရင်ယူ performance ပြရတယ်ဗောနော် तू က Fasa ကိုနိုင်လို့ရှိရင်အလူကက်ကိုနိုင်မယ်ဆိုပြီးအဲ့လိုမျိုးဂျင်တထိတ်ထိတ်နေတယ်ဗောနော် Loro ဘက်ကိုအဲ့ဒါပါ तू vision ပါညာအဲ့လိုလိုက်ပြီးတော့ပြတဲ့သဘောမှရှိရဗောနော်အဲ့တော့ Loro ဘက်က battle ဆိုင်ရင်တော့ तू အနေထားတစ်ခုစောက်ပြီးတော့ဆိုင်နေအဓိကအဖြစ်သူတို့ဘက်ကတော့ battle မစောက်ဘူးဗောနော် Claw ဘက်ကစလာတဲ့ battle ကိုမှ तू ကပြန်လဲပြီးတော့ defend တဲ့သဘောမျိုးကြီးတော့သွားနေတာကိုတော့တွေ့ရပါတယ်ဟုတ်ပါတယ်ကဲအဲ့တော့ကျွန်တော်ဘာဆက်ဖြစ်အောင်မလဲဘာဆက်ဖြစ်အောင်မလဲအဲ့တော့မေးခွန်းတွေချားပါအဲ့တော့ အသင်းဘက်ကကျွန်တော်စပြီးသူတို့ law ကို try ချင်တယ်ရော team law ဘောနော် team law ဘက်က law try ချင်မယ်လက်ရှိမှာအလူက hyper တယောက်သေဆုံးသွားခဲ့ပြီအဲ့စပြီးတော့ claw ဘက်ကစပြီး better စဆိုင်ပြီဆိုတဲ့အနေထားအဲ့တော့ Astor ဒီပဲထပ်မှပြီးတော့တားဖို့ထပ်မှပြီးတော့ Inferno တွေဖွင့်နေတယ်ပဲရအောင်တော့ယူသွားခဲ့ပြီးရှေ့က Natalia Buster K တိတ်ပိုက်သွားတယ်ပဲ Fasa ကိုတော့အစုံတော့တက်ပေးသွားခဲ့ပြီးအချိန်မှာ Ruby သူနဲ့ပြန်လဲပြီးတော့ခုခံမှုကြံတဲ့ခါပါတော့ Johan ပြန်လဲပြီးတော့ပတ်ထားတည်းဆိုမဲ့လေချဲ Astor ဒီပဲရအောင်တော့ရရှိသွားခဲ့ပြီး Crystal Throw ရိုင်းနေနဲ့ပဲ game number 1မှာဆိုလို့ရှိရင်တော့ Claw Esport ဘက်ကမထင်မှတ်ထားတဲ့အကွက်နဲ့ပဲ surprise တိုက်နေရအောင်တော့အနာယူသွားခဲ့တာပဲဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်မသိမသာပဲကျွန်တော်တခြားပေါ့နော်ဒီတခြားလိမ့်မှာကကျွန်တော်ဒီအလူကတ်နေနဲ့ပေါ့နော်ကျွန်တော်ပျောက်ချင်းမလားနဲ့ပျောက်ဆုံးသွားခဲ့တယ်ဘတ်တယ်ဆ phase wise ဆိုရင်တော့ Claw Esport ဘက်ကဒီသူတို့ hyper တယောက်တစ်ဖက်က damage ပေးမှာ hyper ပေါ့နော်ကျန်ခဲ့ hyper သေသွားခဲ့ပြီဆိုတော့စတင်ပြီးတော့ Claw Esport တောက်ချောက်ဘတ်တယ်ဆဆိုင်နေကြာမှာဖြစ်သွားခဲ့တယ်ပေါ့နော်ကျွန်တော်ဒီ law အသိဘက်ကတော့ကျွန်တော်တို့ဒီ draft မှာကစပြီးပါသွားခဲ့တယ်သူအနေနဲ့ဒီချိန်ထိအရင်တော့ old school ဒီ flow ပဲဆော့သုံးနေပေါ့နော် hyper only one hyper ပဲဆော့သုံးပဲပေါ့နော်အဲ့တော့ဒီ hyper တကောင် fail သွားပြီးတည်သွားတဲ့ခါမှာကျွန်တော်ဘလို့မှဆက်လုပ်လို့မရဘူးအဲ့တော့ဒီအနေထားမှာ Claw Esport ဘက်ကလည်းခွင်ကောင်းယူတယ်သူတို့တွေ normal flow နဲ့ပုံစံပြန်ထိန်းသွားရဆိုတော့အဲ့တော့ကျွန်တော်ဒီ graphic တစ်ခုချာမှာဒီ hyper နိုင်တဲ့ normal flow ကပိုအဆင်ပြေသွားရေပေါ့နော်အဲ့တော့ကျွန်တော် Claw Esport နဲ့ 1C ရရှိသွားခဲ့ပြီဆိုတော့ game number 2ပွဲစဉ်လေးမကြခင်မှာပဲပြန်လာခဲ့ပါမယ်စောင့်ကြပါSeconds till the enemy reaches the battlefield. Smash them. ကဲအားလုံးပဲစောင့်မျှော်နေကြတဲ့ Law vs Claw Esport ရဲ့ game number 2ပွဲစဉ်တွေကနေပြီးတော့အကုန်လုံးပြန်လဲကြိုဆိုလိုက်ပါတယ်ကဲတော့ကျွန်တော်တို့ပေါ့နော် game number 2မှာကျွန်တော်တို့ဒီ Selena Jungle ချက်ပြန်ကြည့်ရမယ်ပိုပန်နဲ့ကူပါဒီချိန်မှာကျွန်တော် support ဖြစ်သွားပြီပေါ့နော်အဲ့တော့ပိုပန်နဲ့ကူပါ Jungle တွေမအောင်တော့ဘူးတော်တော်များ Jungle တွေဆော့တယ်ပြတယ်ဒါပေမဲ့လည်းဒီချိန်မှာကျွန်တော်ရွေးချယ်တာ Selena Jungle ဆိုတော့ Selena Jungle ကိုကျွန်တော် ready power နဲ့ဒီ damage သူ့ရဲ့ Jungle ကိုဒီ emblem လေးနဲ့ဆိုတော့သူကဒီ emblem နဲ့ကဒီ family ကိုလည်းနည်းနည်းရှူအောင်ပဲအဲ့တော့ဒီတစ်ဖက်ကိုလည်းဒီနည်းနည်းစိတ်ဝင်စားကြပဲဗျဒီ ready power နဲ့ဒီပတ်စံကိုရမယ် okay အဲ့တော့လက်ရှိမှာဘာဆက်ဖြစ်အောင်လဲတော်လေးကနည်းနည်းပြီးတော့မေးနေတော့မယ်ပွဲကူပါဘောတော့သူရဲ့ကူပါလေးတွေ့တော့ကိုင်းသွားဖြစ်တဲ့အတွက်ကြောင့်ပြန်ပြီးတော့ပတ်ထားတယ်လော်ရဘက်ကတော့ဆယ်လီနာသူဘောတော့ power buff ကိုစားပြီးတော့ဖြစ်တဲ့အတွက်ကြောင့်တစ်ဖက်တင် buff ကိုတော့လာတော့ rush တော့ rush နေပေါ့နော်ဒါပေမဲ့လည်းတစ်ဖက်ကတားမှုချီနေပတ်ပင်တိုးတော့ဖြစ်တဲ့အတွက်ကြောင့်ပြန်ပြီးတော့ပတ်ထားခဲ့ဆိုမဲ့လည်း abze arrow ကွက်တီတော့ထိတာတည်းဒါပေမဲ့ buff ကိုတော့ထိတာသေးရဲ့ strike ကနေပြီးတော့ရအောင်တော့ရှူသွားခဲ့တာကတော့ လော်ရဘက်ကပဲဆယ်လီနာလေးပဲဖြစ်ပါတယ်အဲ့တော့သူကြံရှိနေတဲ့ရက်တိုလေးကိုတော့ပြန်လဲပြီးတော့သူ abze arrow တွေခင်းချနေလေပဲစိတ်ရောစိတ်ထားခဲ့ပြီးဆိုတော့မှ brand နေလည်းပြန်လဲပြီးတော့ battle ကိုပါလာဖြစ်တဲ့အတွက်ကြောင့် battle တော့ဆိုင်နေခဲ့ပြီးဆိုတော့တားမှု story တော့ကိုင်းနေပြီ story ဂျိုင်းကနေ break ရဲ့တစ်ချက်အောက်မှာပဲ first black ကိုတော့ law ဘက်ကတော့ရအောင်ယူသွားခဲ့တာပဲဖြစ်ပါတယ်
ကဲကျွန်တော်စပြီးတော့ Lord နဲ့ first player ရရှိသွားခဲ့ပြီအဲ့တော့ Selena ကလည်းသူ့အနေနဲ့ပေါ့လေ jungle ဆိုပြီးကျွန်တော် mid ကိုတေချာတော့ထိမ့်မယ်ပြီးသူကဒီသူ့ရဲ့ဒီ Emblem ကဒီ Riti ပေါက်တဲ့သူ extra Riti ပေါက်တဲ့ဒီ creep ကို gain ပြီးတော့ပဲဒီ extra ကျွန်တော်ဒီပတ်စံကိုကျွန်တော်50% extra plus goal 50ကိုရောက်ယူပဲပေါ့နော်50%ဒီချိန်မှာ Selena ကလည်းဒီသူပြောမယ်ဆို early ဘက်မှာသူ damage လည်းထွက်အောင်မယ်ဆို damage ထွက်ဖို့ item ကို fan အောင်မယ်ဆိုတဲ့ data ရှိတယ်အဲ့တော့သူ ဟုတ်တယ် ဘက်က jungle တိုးလိုက်ဒီပြန်ပြီး fan လိုက်ပြန်ပရေလိုက်ဆိုင်လိုက်အဲ့လိုမျိုးလုပ်ပဲပေါ့နော်ဒါကျွန်တော် early ဘက်ကိုတေချာဖြတ်မယ်ဆို Selena ရဲ့ပေါ့ဒါပေမဲ့တခုပြန်ကြည့်ရမှာကသူတို့အသင်းကကျွန်တော် early ဘက်မှာ Selena လောက်ပဲတေချာ damage ထွက်အောင်ပဲကျန်တဲ့သူအဲ့လောက် damage မရှိသေးဘူးဆိုတော့ Claw Esport တို့ကိုကျွန်တော်တို့ဒီ mid game လောက်မှာတော်တော်အဆင်ပြေပြီး battle ကောင်းကောင်းဆိုင်နေပဲဆိုတဲ့ data ဒါပေမဲ့ဒီတက်အနေထားရမှာလဲကျွန်တော်ဒီတက်နှစ်ကောင်ပုံစံဖြစ်တော့လဲတက်မျိုးတော့ပြောင်းနေသွားမယ်ဒါပေမဲ့ဒီ Breath ကလက်ရှိမှာသူ damage တိုက်သွားတာလေဆိုတော့ဒီ Breath ရဲ့ damage တိုက်ကိုကျွန်တော်ဒီလက်ရှိ NBA မှာစဆော့တာမြင်ဘူးလားပဲဖြစ်ပါတယ်ဗျအခုဒီ NBA မြန်မာမှာစဆော့တာ အဲ့တော့ဆက်လီနာas a area ပြစ်ထားတယ်လွဲတော့လွဲချော့ထားနေပဲပတယ်လေးကတော့ဘိုင်မြတ်ဆက်ပြီးဖြုတ်မလဲတော့မသိဘူးဒါပေမဲ့ဒီ Claw Esport အနေနဲ့တော့မစိတ်နဲ့ as a area မိသွားဖြစ်တဲ့အတွက်ကြောင့် Faza သူနဲ့ Purify 3နေနေပဲပြေးပြန်သွားနေပဲသူကသူတော့ပြန်စေးသွားခဲ့တာကိုတော့တွေ့ရမယ်အဲ့တော့ဒီအခုနေထားရဆိုလို့ရှိရင်တော့ဗောနော်ဒီ Loro ဘက်ကတော့ဆက်လီနာလင်းကိုတော့ Power Up ကိုလုံးဝမကျွေးဘူးဗောနော်အဲ့ဒီအနေထားကြီးဆောဆောတော့ကလည်း Buff တော့ Rush တယ်အောင်မြင်လာတယ်အဲ့လိုမျိုးဖြစ်တာဖြစ်တဲ့ကြောင့်လင်းကတော့မန်နိုင်ပိုင်းတိတ်မလောက်တာဖြစ်တဲ့ကြောင့်သူ့တော့ပတ်တယ်မှာတော့တိတ်မမြင်ရဘူးဗောနော်သူဝင်ဆိုင်မယ်ဆိုလို့ရှိရင်လေဝင်တိုင်းဖလို့ရတယ်ဒါပေမဲ့ပြန်ထွက်ဖို့ကတော်တော်ရုပ်ခက်ခဲသွားမယ်ဗောနော်ပြောရဆိုတဲ့ဘကပွဲကူပါဝီးရဲ့ angry ထုတ်တော့လည်းကြိုက်တော့ကြိုက်ထားရဆိုရဲဂျိုင်းကနေပဲ oh my god oh သူပြန်ပြီးတော့ဟုတ်တယ် သွားခဲ့တယ် ဝဝတော့အဲ့ဒီမပွင့်ခဲ့လို့ရှင် तू တပတ်ခင်းရနိုင်တဲ့အနေထားကြီးပေါ့နော်အဲ့ဒီတောင် तू သူ့ meta show ကတပေါက်ကတော်တော်ရုပ်အလုပ်တော့ဖြစ်သွားခဲ့ပြီးအချိန်မှာ faster feather air strike ခင်းချထားခဲ့ဆိုပေမဲ့လေသူ့အနေနဲ့ပါရှောက်လုံးနေရဖြစ်တဲ့အတွက်ကြောင့်ထင်တယ်လို့တော့ hero key တော့မရခဲ့ဘူးအဲ့တော့တာတယ်နာမှာဆိုလို့ရှိရင်ကလည်း battle တော့ဖြစ်နေရဆိုပေမဲ့လေလင်းအနေနဲ့ကတော့ retribution တပေါင်းနဲ့ပဲ तू တာတယ်ကိုတော့ရောက်တော့ယူသွားခဲ့နေပဲ hero key မှာဆိုလို့ရှိရင်တော့2 versus 1လောဘက်ကတော့လောလောဆယ်မှာတော့ဥဆောင်နေခဲ့တာကိုတော့မြင်တွေ့ခဲ့ရပါတယ်โอเคဗျာကျွန်တော် Perez ကလည်းကျွန်တော် step 25 step အဲ့တော့အဆင်ပြေတယ်သူပဲသူတယောက်တည်းနဲ့သွားချတယ်ဒါချက်သူ့ဘောနော်ဒီအာဟိုရင်းနဲ့ထည့်လိုက်တဲ့သားမှုစလေးကိုဒီနဲ့ပြီးပြီးစတန်လိုက်ဒါပေမဲ့ link က ready power ပြတ်ထွက်သွားခဲ့တယ်အဲ့ family ကိုလည်းအဆင်ပြေအောင်လုပ်မယ်အဲ့တော့ top lane မှာလက်ရှိမှာကခုနဆိုကျွန်တော် chain ကိုကျွန်တော်ဘောနော်တစ်ဖန်ပြန်လဲပြီးတော့ကျွန်တော်ဒီကနည်းလေးဘောနော် revenge လက်စားပြန်လာချီတယ်လက်စားပြန်လာချီတော့အဆင်ပြေသွားပြီလို့အသိန်းဘက်ကလည်းကျွန်တော်ဒီချိန်မှာကအာလီဘက်မှာတော်တော်လေးတစ်ဖက်ကိုနှိမ်ထားမှသူဒီ mid game လောက်မှာအဆင်ပြေသွားခဲ့မယ် late game လောက်မှာသူတော်တော်လေး battle push ပြီးနိုင်မယ်ဆိုအနေနဲ့တေချာတွေးထားရပါတော့ဒီ normal flow လေးကတော်တော်လေးအဆင်ပြေတယ်လက်ရှိအနေထားပါကဲဘာဆက်ပြအောင်မလဲအဲ့တော့ bottom lane မှာဆိုလို့ရှိရင်တော့ Tamus ကတော့ကိုဘက်ပညာတော့စိတ်ဝင်စားရဲဆိုမဲ့လေ brand အနေနဲ့ကတော့ရအောင်တော့ယူသွားခဲ့ပြီအဲ့တော့ hero k ကလည်း3 versus 1လောလောဘက်ကတာထားပြီးတော့ family point မှာဆိုလို့ရှိရင်လေပေါ့နော်ဒီ claw each ထက်မဆိုတော့လီတော့တာနေရတော့တွေ့ရမယ်အဲ့တော့ဒီ claw each ဘက်ကဆိုလို့ရှိရင်လင်းကတော့သူ back play ပါထုံးသက်တိုင်းပဲအကြော်ခံထားရတယ်ပေါ့နော် red back တစ်ခုတည်းနဲ့ပဲသူ temper play ပါညာတုံးပြီးတော့ပဲဒီတိုင်းလေးပဲပြန်ပြီးတော့ဖတ်သွားခဲ့တယ်မနိုင်ပါညာကတော့ဒီ power buff မရှိတာဖြစ်တဲ့အတွက်ကြောင့်ဝင်တိုင်းမယ်ဆိုလို့ရှိရင်တော့တိတ်ပြီးအဆင်မပြေတာဖြစ်တဲ့အတွက်ကြောင့် back တော့ better ခဲ့တယ်အချိန်မှာ chair meta show ဝါရီတော့ခင်းထားခဲ့ပြီး show ခါမှာပုတ်ပုတ်ကူပေါက်ပြီး angry ထုတ်တုံးနေနေပဲသူရဲ့ဝင်လေးကိုတော့ရအောင်တော့စိတ်ပြသွားခဲ့တာကိုတော့မြင်တွေ့ခဲ့ရပါတယ်။လောဘမှာဆိုလို့ရှိရင်လည်းပါရှားသူနဲ့ပြီးရှင်ပါညာတော့ဖော်လာခဲ့ပြီးဆိုတော့ခါမှာ Selena FC Aero ပြစ်ထည့်တိုင်းနဲ့ပြန်လေးပြီးဝင်ကြိုက်တယ်ဆိုပေမဲ့နည်းနည်းလေးအရှိန်လွန်သွားတာဖြစ်တဲ့အတွက်ကြောင့်မလို့တော့ chair လက်ချောင်းမှာသူပေးတော့ပေးဆက်လိုက်ရပြီးအချိန်မှာ Akai Hurricane Dash ထပ်ပံပြီးတော့သုံးပြီးတော့ပေါ့နော်တာဝန်တွေကိုပြစ်ထည့်တာနဲ့အတူတစ်ဖက်လင်းက right တိုင်းရောက်ရှိတိုင်းနဲ့ပဲသူနေနဲ့ hero kit တစ်ကောင်ရအောင်တော့သိမ့်ပိတ်သွားခဲ့တာပဲဖြစ်ပါတယ်ဟုတ်ကဲ့ဗျကျွန်တော် link ကလည်းကျွန်တော်ဒီအချိန်မှာအရင်သူ့အနေနဲ့ dive တာအရင်ခက်ခဲ့တယ်ဒီကသူ့မှာကတော့သူ့အသက်နဲ့တမျှအရေးကြီးတဲ့ဒီ purple buff ကိုတော့ကျွန်တော်မရှိတော့သူ့ energy ကမလောက်ဘူးဒီ name နေရုံနဲ့အဆင်မပြေသွားခဲ့ဆိုတော့ကျွန်တော် link ကတော်တိုင်းပတ်သွားခဲ့တယ်ဒီ top lane မှာ okay လက်ပြစတော့ winter dive သွားတယ်တော့ okay ဖြစ်တာ air strike နောက်ပြန်ဆိုရတဲ့ဘက်မှာ revitalize ကြားမှာ 4 versus 1လိုက်တော့မေးတယ်ကဲတောက်လျှောက်ပဲရတိုးရဲ့တောက်လျှောက်ပြန်မေးရကြမှာပြန်တော့ lane နဲ့ပြန်ပြေးရပဲဒါပေမဲ့ကျွန်တော် 4 versus 1အနေထားကြောင့်လဲဒီတက်ပဲဘယ်လောက်ပဲဖြစ်နေပါဘူး PFC သုံးသွားခဲ့ပြီဒီဘက်ကလည်းတက်တော့သူကူမဲ့လူရှိခဲ့မယ်ဆိုလို့ရှိရင်သူတေကြတော့အကြောင်းမရှိဘူးပေါ့နော်သူတော်တော်လေးကိုတော့ကြာရှိခံမှုတော်တော်ဆွဲပိုင်းညာတော့တောင်းစားသွားတယ်ဒါပေမဲ့ထင်တယ်လို့တော့ဖြစ်တော့မဖြစ်သွားခဲ့ဘူးပေါ့နော်အချိန်မှာပဲAkai Hurricane Dance တော့3ပြီးတော့ပေါ့နော် Selena away ပို့နေနေပဲ mid lane ရဲ့ first star rank ကိုတော့ Claw Esport ဘက်ကတော့စတင်ပြီးတော့တိမ်ပိုက်သွားနိုင်ခဲ့ပြီဖြစ်ပါတယ်ကျွန်တော်လက်ရှိမှာလည်းဒီပေါ့နော် okay network ကလည်းကျွန်တော်လက်ရှိမှာဒီတော်လေးတော့မကွာသေးဘူး hero k လည်းတူတူပဲ laning ဒီ tower ချိုးတာကကြည့်ရမယ်ဆိုရင်
လက်ရှိမှာ Claw Esport ဘက်ကပို့တာတယ်။ item ကလည်းဒီချိန်မှာအရင်တော့မထွက်ဘူးမနိုင်ပြောအသင်းနှစ်သင်းလုံးကကျွန်တော် big game လောက်မှာပဲကျွန်တော်ဆုံးဖြတ်မယ်အသင်းပေါ့ဆိုတော့နှစ်သင်းလုံး early buy မှာအရင်တစ်ဖက်ကအရင် damage တွေမလောက် purify 3ရင်းနဲ့ fast ပြီးတော့ပြင်းနေစေပဲရာတူလိုက်တော့ဘေးနေအော်သွားပြီဘာရှာတောက်ချက်ပြတော့ထိန်းထားရဗျာ ဟုတ်တယ်နောက်ကနေအကိုင်ပေါ့နော်သူလုံးဝသူ့ရဲ့ main support လေးကိုလုံးဝ safe လုပ်ပေးရဆိုပေမဲ့လည်း backup ကတော့ကြာတယ်သူ hurricane dash တုံးအတွက်ကလည်းနည်းနည်းကိုတော့စောင့်နေရတာဖြစ်တဲ့အတွက်ကြောင့်fast တော့စိတ်မကောင်းစွာနဲ့သူပေးလိုက်ရတယ်ပေါ့နော်အချိန်မှာဒီဘာရှာတော့လုံးဝသူမေးနေပြီပေါ့နော်ဘီရှင်ပြရဲသူတာမယ်ထင်လို့ရှင်လိုက်မိတယ်တို strike ခင်းတယ် slow fat ဒီတောက်လျှောက်ဆိုလို့ပေးထားရပေါ့နော်တော့ bottom lane မှာဆိုလို့ရှင်ကလည်း brand နဲ့တားမှုရှိနေသေးတယ် Selena apps ရဲ့ arrow ပြစ်လိုက်တယ်ဆိုမှလည်းလွဲချုံမှုတော့ဖြစ်သွားခဲ့ပြီဆိုတဲ့ခါမှာ trap ပါညာတော့ထောင်သားတည်းရဲ့အချိန်မှာ press ဆွဲတော့ငုံတော့ခဲ့ပြီဆိုတဲ့ခါမှာနောက်ကဒီ chain မတက်ရှိုးတောက်လျှောက်ဆိုလို့ခင်းခဲ့ပြီဆိုတဲ့ခါမှာ Selena တွေ့ရတော့ကိုင်းနေခဲ့ပြီဆိုတဲ့ခါမှာ Selena apps ရဲ့ arrow ထပ်ပြီးမိရဘာရှာထပ်ပြီးဝင်တော့လာခဲ့ရဆိုပေမဲ့လည်း purify 3နေနေပဲ chain ကတော့သူ့ကိုသူတော့ပြန်တော့စေးသွားခဲ့ပြီတောက်မှုစနေတွေကလည်း inferno တွေပါညာဖွင့်ပြီးတော့ပြန်လဲမေးချင်တယ်ဆိုပေမဲ့လည်းဒီဘာရှာရဲ့ slow effect တစ်ပေါက်အောက်မှာပဲပြန်လဲပြီးတော့ပက်သွားခဲ့ရအောင်မြင်တွေ့ခဲ့ရပါတယ်အဲ့တော့တော့နေမှာဆိုလို့ရှိရင်ကလည်းလင်းက2 versus 1ပြန်လဲပြီးတော့ရှင်မေးခဲ့ရဆိုတဲ့အခါမှာ1-1ကိုတော့တတရာလေးတော့ဒီ faster ရဲ့အကူအညီကြောင့်ပဲရောက်တော့ဖျောက်သွားပေးခဲ့ရကိုတော့မြင်တွေ့ခဲ့ရပါတယ်အဲ့တော့ faster အနေနဲ့လည်းပပွက်ကူပါတော့ live လို့လုံးချင်သေးတယ်ပပွက်ကူပါသူနဲ့ပြန်လဲပြီး battle စန်ဒီဘာညာတော့ track တွေဘာညာတော့ထောင်သားပေးရ slow effect တော့ပေးနေရဆိုရဂျိုင်းကနေပဲအကထပ်ပြီးတော့ခုံလိုက်နေပဲ flicker တပေါက်3နေနေတော့သူကသူပြန်လဲပြီးစေ့သွားခဲ့တာကတော့လော်ရိုဘက်ကတော့ပပွက်ကူပါ say hi 2ကပဲဖြစ်ပါတယ်ကဲကျွန်တော်ဘာဆက်ပြအောင်ပဲပိုးပက်နဲ့ကူပါတူနေနေပေါ့နောက်တော့ပြန်ဆုတ်သွားခဲ့တယ်အကိုင်တူနဲ့ဒီ skate blender မှာထိသွားခဲ့တော့အဲ့ဒီဘေးအသက်ဘေးကလွတ်သွားခဲ့ရပေါ့နော်ပြီးတော့အကိုင်ကလည်းကျွန်တော် spring နဲ့ဆိုတော့သူဘတ်တန်မှာကဒီပြေးဝင်တိုက်တယ်ဒီပြေးကတ်မယ်တစ်ချက်ရှိမယ်ပေါ့နော်တစ်ဖက်က Selena ပါတဲ့အတွက်ကလည်း support mate ရှေ့ကောလို့က purify နေတယ်ဆိုတော့လေကျွန်တော်ဒီခုနဆိုအရင် aggressive sensor ဖုန်းနဲ့ဒုံးနဲ့ flicker သုံးပြီးဖုန်းနဲ့ဒုံးနဲ့ပြေးဝင်လို့မရဘူး11ကလည်း purify နေ11ကျ purify ဆိုတော့သူက double purify တစ်ခွက်ဆိုကြည့်ပါဘူးပေါ့နော်အဲ့တော့ကျွန်တော်ဒီလက်ရှိတွေကကဲဒါတဲလို့ဒီဆဲ Barres ကနည်းနည်းလက်ရှိမှာ Barres ကနည်းနည်းအကောင်လေးနည်းနည်းသေးနေတယ်ဒါတို့စပြီး better side type တယ်ကဲဘာဆက်ပြီးအောင်လဲတာတေရော hobby retribution တပေါင်းနဲ့ပဲစိန်နာနေနဲ့ရောက်တော့ယူသွားခဲ့ပြီဆိုတဲ့ခါမှာပါရှာသူနဲ့တယောက်ထတော့ကြံနေခဲ့ပြီဆိုတဲ့ခါမှာ Selena apps ရဲ့အဲ့နဲ့စေးပေးခြင်းမိမဲ့လေနောက်ကနေလင်းတိုင်းရှိုလေးဝင်လာရင်းနဲ့ပဲ Hero Kelly Street ဆိုတဲ့အနေထားအထိကိုပေါ့နော်ရအောင်တော့ယူသွားခဲ့တာကတော့ Claw Esport ဘက်က case ရဲ့လင်းပဲဖြစ်ပါတယ်โอเคပါကျွန်တော်ရန်ဒီလှပတလေးတော့လှလေးတော့ကျွန်တော်တို့ဒီပြချင်ပဲလေမအောင်ပြီးသွားခဲ့ဘူးဒါပေမဲ့ okay လက်ရှိမှာနည်းနည်းလေးအာဂရိနဲ့ထည့်နေစတန်ပေးတယ်တောက်ချောက်ပဲလိုက်တော့ပေးတယ်ဒီ Barresso ဘာလို့ကလည်းဒီ damage type ကိုထပ်ပြီးသွားရဆိုတော့တောက်ချောက်လိုက်တော့ပြန်ပြီး stat ချာမှာ okay လက်တနေ့တော့ကျွန်တော်စီတော့ဒီလည်းလည်းပြီးတော့တွေ့တော်ကိုင်းနေပေါ့နော်လောတစ်ချက်စာပဲကြံတော့ဆိုပေမဲ့လည်းပေါ့နော်သူတင်းမဲ့အကူကြီးကြောက်ပဲသူရအောင်တော့လွတ်မြောက်သွားခဲ့တယ်ပေါ့နော် Selena SA Air ဘာညာကတော့ထင်းတလို့မထိသွားလဲပါတယ် Brand ရဲ့ damage ကတော့တော်တော်ယူတော့နာကျင်သွားတယ်ဆိုမဲ့လည်း Brand ကလည်းတော်တော်ယူဘက်ထဲမှာကြာရှစ်ခံသွားတယ်ပေါ့နော်သူအနေနဲ့ဆော့ဆော့တော့ဒီအကောင်ကိုဖမ်းကုန်လိုက်တယ်သူမိသွားတယ်သူတွေးတော့ကိုင်းသွားသူတွေးမလို့ဖြစ်သွားတယ်ဆိုမဲ့လည်း Selena ကြီးပြန်ရောက်လာနေတယ်ပဲသူမလျှောသွားဘူးပေါ့နော်အဓိကအဖြစ်တော့နှစ်သိန်းလုံးကတော့ကျွန်တော်လက်ရှိဟုတ်တယ်အမှန်ကိုင်းနေလို့ပြနေဟုတ်ကဲ့ဗျပေါ်ကျွန်လိမ့်မကလည်းကျွန်တော်ဒီတောက်လျှောက်ပဲဒီထားမှုကလိမ့်သိချာထိန်းထားပေးတယ်ဒီကတစ်ဖက်ကလည်း high ground defense ကြ Claw Esport ဘက်ကလည်းတာတယ်ဗျ high ground defense ကပို့ပြီးတော့တာတယ်ကျွန်တော် Claw Esport ဘက်ကလည်းဒီ defense ဆော့တဲ့အခါမှာအဆင်ပြေတယ် aggressive ဆော့တဲ့အခါမှာတစ်ဖက်ကဒီ faster ချုပ်တာတွေအကိုင်းရဲ့ hurricane test ဒီဘက်ကတော့အဆင်ပြေမယ်ပေါ့နော်ဒီ lane က plane ဝင်သွားတယ်ကျွန်တော် plane တက်ခံပါအဲ့တော့ခဏဆော့တော့ဆော့မနေနဲ့ stat တွေပါပြီးတော့ပေးခဲ့ we are every တောက်လျှောက်ပဲအပူမပြေချားမှာနေတဲ့ air strike ကျဲနေပဲအလေချားမှာကျွန်တော်ထားမှုဆက်တဲ့ရောက်နေသေးပဲ game stream အော်သွားခဲ့ပြီးပါရီဆက်လို့အုံးနဲ့ရတူတောက်လျှောက်တော့သူတော့ထိန်းနေစေပဲဘာရှာတောက်လျှောက်ပြီးတော့ပြင်မယ် stat တွေပြီးသွားပြီ5 versus 1ဟုတ်တယ်လေးမှာတက်ပြီးတော့ရောက်ရှိလာတာဖြစ်တဲ့အတွက်ကြောင့်တော့ဘာရှာတော့ပေးလိုက်ရပြီပေါ့နော်အဓိကအားဖြင့်တော့ဒီ11နဲ့ပုတ်ပွက်ကူပါတော့ရောင်းစားခဲ့တယ်ပေါ့နော်ဒီဆက်လီနာနဲ့ဘာရှာနဲ့ကိုအမှန်ကတော့သူတို့ဒီလော်ရိုရဲ့ဘက်တဲ့ဆက်ဆက်တော့စိုင်တဲ့ပုံစံကြီးရပေါ့နော်ဟိုဘက်နဲ့ရောက်ဒီဘက်နဲ့ရောက်ညက်လုံးမယ်ပေါ့နော်အဲ့လိုအနေထားမှာပဲဒီတစ်ဖက်ဒီ Claw Esport ဘက်ကအကန်ရလေသူရဲ့ Hurricane Dance ကတော်တော်ရွတ်အလုံးဖြစ်သွားရပေါ့နော်ပြီးတော့လေဒီ Fasa ရဲ့ Feather Air Strike ကလည်းကိုမမိသွားတဲ့အနေထားကြီးဖြစ်တဲ့အတွက်ကြောင့်တော့ဆုံးရှုံးမှုတွေတော့နည်းနည်းတော့များသွားခဲ့ပါတယ်ဟုတ်ကဲ့ဗျအဲ့တော့ကျွန်တော်လက်ရှိနေတဲ့မှာလော့အသင်းကလည်းသူတို့အနေနဲ့တာဝါရောက်နေတယ်ဒီ Battle Dive ပဲလက်လက်ပတ်ဆိုင်ခဲ့ပြီတစ်ဖက်ကဒီ damage immunity ကြံခဲ့တယ်ကျွန်တော်နည်းနည်းရောင်းစားရေပြောလို့အဲ့လိုဖြစ်သွားခဲ့ဆိုပြီးတော့ပြီးဆက်လိုက်ဒါပေမဲ့ကျွန်တော်လော့အသင်းပြန်ပြီးသူတို့အသင်းကဒီချက်မှာ Jungle က Selena ဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ဒီအရင်တော့မ strong ဘူး
ချင်းမေးရဲ့ဒီ battle side ကပါဒီအဓိက1-1 damage ကလည်းထွက်တယ်ဆိုတော့ကျွန်တော်ဒီ1-1 damage အနေနဲ့အားကိုးရမယ်ဒီ battle side က okay breast ကလက်ရှိမှာကျွန်တော် player test ပြီးသွားပြီးတော့ breast က stat 25ဆိုရင်သူ့ရဲ့ attack damage ကလည်းထပ်တိုးမယ်အကောင့်လည်းကြည့်မယ်မာလည်းမာကလောင်းမယ်နောက်ချက်ခေါင်းခေါက်ပြီးတော့6ပေါ်6နဲ့တက်နေမို့လက်ရှိမှာနည်းနည်းအကောင့်နဲ့ PC ကြောက်လေးဆိုတော့ဖြစ်နေတော့မယ် အဲ့တော့လောဆယ်တော့ဘာရှားလဲသူ vision ဖော်ပြီးတော့ပြန်ဘက်နေရဆိုရဲအနေထားကြီးပေါ့နော် hero ကလည်း5 versus 8အဲ့တော့အခုအနေထားရဆိုလို့ရှိရင်တော့ late game ရောက်လာဖြစ်တဲ့ကြောင့် Selina ကတော့သူပေါ့နော် Stanley ဘာညာပေးလိုက်တာလောက်ပဲအဆင်ပြေမယ်သူဝင်တိုင်းဖို့အတွက်က damage ကတော့အဲ့လောက်ထိတော့သိပ်ပြီးတော့ဒီ Claw Esport ဘက်ကတိတ်ပြီးခံစားရမှာတော့မဟုတ်ဘူးเนาะအဲ့တော့တစ်ချက်တော့ကြည့်ရမယ် Hero K ဆိုလို့ရှိရင်တော့5 versus 8ဆိုပြီးတော့ Claw Esport ဘက်က Hero K 3000နဲ့အသာကြီးရရှိထားခဲ့တယ်လို့ network ဘိုင်းမှာဆိုလို့ရှိရင် 3K လောက်ရှိတော့တာထားတယ်အဲ့တော့ပြောရဆိုရင် Fasa သူနဲ့ Feather Air Strike ကျဲချရဲဆိုမဲ့လေ Selina တော်တော်ကိုင်းသွားတယ်ဒါပေမဲ့တစ်ဖက်မှာကလည်း Brad ကမိမိယူခံနေရဖြစ်တဲ့အတွက်ကြောင့်မလို့ K ဟုတ်ပြီဖမ်းတော့ငုံလိုက်တယ်ဆိုငုံမိုးတော့ကျန်နေဆိုမဲ့လေပေါ့နော်အကန်ပြန်လေပြီးပတ်ထားသေးတယ် Flicker နဲ့ပြန်လေပြီးလိုက်တယ်ဆိုမဲ့လေအကန်တခုသူတို့ရအောင်လို့စေ့သွားခဲ့ပြီဆိုတဲ့အခါမှာတာမုစတူနီနဲ့ Inferno တွေပါညာတော့ဖွင့်လိုက်ခဲ့ပြီး Vengeance ပဲထပ်ပြီးတော့ခဲ့ပြီး Chain Metal Show ကကျင်းနေတယ်ပဲ Astor ဒီပဲထပ်မှန်ပြီးရရှိသွားခဲ့တာကတော့ Claw Esport ဘက်က Gina ရဲ့ Chain လေးပဲဖြစ်ပါတယ်ဟုတ်ကဲ့ဗျကျွန်တော်တို့ပေါ့နော်ထောက်လျှောက်ပဲဒီ breast ကသူပြေးဝင်ကြပြီသူ့အနေနဲ့ဒီပေါ့နော်ဒီ emblem ကြောက်လေသူတွတ်တက်တဲ့ဖာပေးမဲ့လေဒါပေမဲ့ damage တော့လောက်တယ်ဒါပေမဲ့အကင်တော့အပြောင်းမဖြောင်းနိုင်တော့ဘူး separate နဲ့ပြေးတယ်အကင်လက်မကြည့်ဘူးတော့ penta လေးလုံးဝလှည့်မကြည့်ဘူးတော့ချက်ပြေးတော့ပြေးနေတယ် claw esport ကအဲ့ချိန်မှာကျွန်တော် chain က just တိုင်းပဲ down damage တွေပေးတယ်ဒီ fast side နဲ့ s ချာမှာတော့တေးဆုံးသွားခဲ့တယ်လော်သိန်းကဒီချိန်မှာပေါ့နော် lock ကိုစပြီးဒီပေါ့နော်ဒီတစ်ဖက်ကဒီတော့ခိုးချင်ဒါပေမဲ့ 4 vs 5အနေထားဆိုရင်သူ့အနေနဲ့ဆောင်းတယ်လင်းကပေါ်တယ်မှာ AACC ပဲအဲ့ချိန်မှာဟုတ်တယ်အဲ့တော့ဒီ4 versus 5 battle လို့လော်ဘက်ကစချင်နေထင်တယ်ဗောနော်ဒီကအဖြစ်ပါရှာပြေးဝင်တွိုက်ပြီးသူနေတယ်တော်တိုက်ပါညာတော့ခင်းထားနေပဲတစ်ဖက်တည်း enemy pressure တော်ပေးနေတယ် slow fat တွေတောက်ချောက်စလို့တော့ခင်းထားပြီးဆိုရကမှ hurricane dash တော့နေခဲ့ဆိုပဲလေပို့ပွဲကူပါ we are every guy ချက်ဒီအောက်မှာပဲ import တွေပါညာတော့ပြုတ်ထွက်သွားနေပဲဝယ်လက်ချက်အောက်မှာတော့သူနေကြာရှုံလို့တော့တွားခဲ့ပြီးဆိုရကမှ tamus inferno တွေထပ်မှန်ပြီးခင်းနေတယ်ပဲ monster king ထပ်မှန်ပြီးချေရရှိထားခဲ့လေ temple blade တော့ထားပြီးဆိုမဲ့လေ mega king ထပ်မှန်ပြီးရရှိသွားခဲ့ပြီး war သူနေရှိနေခဲ့ပြီးဆိုရကမှအဲ့ဒီဘာညာတော့ခုချိန်ပြီးပွင့်သေးဘူးဆိုပေမဲ့လေ double kill oh my god ပွင့်သွားခဲ့ပြီ story ကပါတာမှုစတူနေတဲ့အရင်ဆုံးတော့ shut down ဖြစ်သွားခဲ့ပြီ triple kill ထပ်ပြီးတော့လောဘက်ကတော့ဝဝထပ်ပြီးရအောင်ယူသွားခဲ့တယ်သူနဲ့ mini ရရောက်လာဆိုဆက်ပြီးကြည့်ရမယ် white shot ဖွင့်နေနေပဲ oh mini ရအောင်ယူသွားခဲ့ရတော့လောဘက်ကဝပဲဖြစ်ပါတယ်1-1ကျွန်တော်တို့ low up ကို cross ကိုတောက်လျှောက်ပဲ low အသေးနေတဲ့ကတော့ကျွန်တော်တို့ mini ရဲ့အထိကိုရရှိသွားခဲ့တဲ့ stack ရဲ့ 1-1 ပဲဖြစ်ပါတယ်ဗျဟုတ်ပါတယ်ကျွန်တော် battle side တဲ့အခါမှာ performance တွေတခြားပြပါတယ်ကိုရှောင်းကြီးရှောင်းနေ Jesse ကြီးတဲ့ဝူဝါလာလောရင်းနဲ့ပဲကျွန်တော်တို့ AC ပဲ chain ရဲ့တေဆုံးသွားတဲ့တောက်လျှောက်ပဲပေါ့နော် chain ကိုပြင် passive ပွင့်သွားခဲ့တယ်အဲ့အချိန်မှာကျွန်တော်66ပဲ ultimate တက်ပွင့်သွားခဲ့တယ် lane နေတဲ့ကလည်းကျွန်တော်စိတ်မကောင်းစတဲ့သူပြန်မေးခဲ့ပြီမဲ့လေသူ့မှာကျွန်တော် purifying ကိုကျွန်တော်အကုန်လုံးရှိတယ်သူတောက်လျှောက် AC ပဲဆိုတဲ့နေတာမှာကျွန်တော်သူ့အနေနဲ့ဒီအဆင်ပြေသွားရင်လည်း low ပါယူသွားရင်လည်းပဲကဲလော်သေးဘလို့ဘတ်ပြန်ဆောက်နေဆိုနည်းနည်းလေးစိတ်တော့ဝင်စားလာခဲ့ပြီဗျဟုတ်ပါတယ်ဆိုတော့ဒီနောက်ဆုံးပတ်တယ်မှာဒါပေါ့နော်1-1ဒါ wine shot မဆက်ထားခဲ့လို့ရှိရင်တော့ तू shut down ဖြစ်သွားမှာဒါပေမဲ့ तू တော်တော်ညံကောင်းတယ်လို့ပြောရပေါ့နော် wine shot ကြီးဖွင့်ပြီးတော့လေးရောင်ဟိုပိုင်ဝမ်ရှင်းမင်းနဲ့ तू မီနီယာကိုလှပလေးရှူပြသွားရေပေါ့နော်လောတို့အတင်းဘက်ကတော့သူတို့အနေနဲ့တစ်ဖက်ပြန်လဲပြီးတော့ကန်ဘတ်လာခဲ့တာကိုတော့မြင်တွေ့ခဲ့ရပါတယ်အဲ့တော့ low ရတော့ million second tower တော့ရအောင်တော့ push သွားခဲ့ပြီး break ကတော့ဆွဲတော့ခေါ်သွားခဲ့ပြီးအကိုင်တော့ပါလာခဲ့ပြီးဆိုတော့ကမှတောက်တော့ကဲထားသေးရဲ့အကိုင် hurricane dash 3နေနေပဲဘာရှာပါသွားရင်းနေပဲချင်းကတော့ hero k တော့ရအောင်တော့ရှူသွားခဲ့ပြီးအဲ့ချိန်မှာ1-1အချိန်တစ်ခုတော့ကြည့်နေခဲ့ပြီး straight ခါမှာ we are angry ထုတ်သုံးထားခဲ့ရဆိုမဲ့လည်းထင်သလောက် damage မပေါက်တာဖြစ်တဲ့အတွက်ကြောင့် low ရလည်းကြာရှုံးတိုင်းနေပဲပတ်တယ်လေးရတော့ထပ်မှန်ပြီးတော့အဆုံးတော့တက်သွားခဲ့ပါပြီကျွန်တော်တို့ပေါ့နော်ဒီအချိန်မှာကလောအသင်းဘက်ကလည်းကျွန်တော်တို့ပေါ့နော်ဒီသူ item ဘေးနေရကလည်း1-1ကတော်တော်အဆင်ပြေသွားခဲ့ပြီးသူနဲ့တောက်လျှောက်ကိုဒီ damage item တေချာသွားတာလေနောက်ဆုံးမှသူထက်မှာကဒီ Malefic Pro သွားမလားဒါမှမဟုတ်ဒီ player test ပဲသွားမှာ damage ပို့ထွက်အောင်သွားမှာကြည့်အောင်တစ်ဖက်က link အတွက်ကလည်း item တစ်ခွက်ပဲကျန်တယ်သူနဲ့ damage ကတော်တော်ထွက်မယ် queen swing သွားထားတယ်ဗျအ queen swing သွားဖို့တဲ့စဉ်းစားနေတော့ Fasa တို့ဒီ main support တွေကလည်း item okay chain နေတဲ့ item တော်တော်များတော့အလုံးလောက်ထွက်နေပြီ Bares ကတော့ဒီအချိန်မှာကdamage item နှစ်ကွက်ကျွန်တော်ပါတယ်ပြီးတော့ tanky item နှစ်ကွက်Thamus ကကျွန်တော်တို့သူ့အနေနဲ့ damage item တော့မရှိဘူးဒါသူတို့ဒီ whistle နေကြပါတော့ tanky သူပြေးဝင် dive တယ်သူ့ရဲ့ breast damage တွေတောက်လျှောက်သူ့ရဲ့ passive ကိုကဒီချတာကိုက breast damage တွေဆိုအချင်းချင်းကြည့်ရမှာဗျ okay အဲ့တော့ကျွန်တော်ဒီချိန်မှာ1-1ကိုတော့ကျွန်တော်ဒီ hyper ကိုစဆော့ခိုင်းနေတော့အစင်တော်ပြေသွားခဲ့ပြီ buff တွေယူဟုတ်တယ်
โอเคအဲ့တော့ချင်းနေကောင်းတယ်ပေါ့နော်ကဲဆယ်လီနာကဒီချိန်မှာသူ့အနေနဲ့ကတော့ဒီဘတ်တယ်မှာကတော့အာဒီဘိုက်ကသူက intro ဖြစ်သွားခဲ့ပြီဒီချိန်မှာသူ့အနေနဲ့ဆယ်လီနာ support ပုံစံနဲ့ပဲတောက်ချောက် scout ပေးမယ်ဒီ vision ပေါ်မယ်လည်းရှိပါ okay နည်းနည်းလေးတော့ဒီ trap တွေပါတောက်ချောက်ပဲဒီ DJ နည်းနည်းလေးကတော့ဝါစားတာပန်တာလေးပေါ်လိမ့်မှာကရတူကနည်းနည်းလေးခရီးလို့နေ top lane မှာလိမ့်သွားထိတ်မယ်သူချင်းနေကြည့်တယ်ဒါပေမဲ့ bottom lane မှာကဒီချိန်မှာစပြီးတွေ့သွားခဲ့ breast ကိုနည်းချင်းနေကြည့်နေဆဲပဲဒါပေမဲ့ဘာမှဆက်မဖြစ်ဘူး tower second tower လိုချင်တယ်ဒါပေမဲ့အရင်ကျွန်းသွားခဲ့တော့စပြီးမှာအကိုင် hurricane တကောင်နဲ့ just in time လက်တော့ push ရတယ်တောက်ချောက်ပါလို့ okay တောက်ချောက်နည်းနည်း1-1 ပပွက်ကူပါသူတို့က angry ထုတ်တော့တဲ့သူ့ teammate တွေကိုဆေးထားခဲ့ပြီးဆွဲခမှာ1-1 AD တော့ပွင့်သွားခဲ့တယ်ဒါပေမဲ့သူ့အနေနဲ့အကိုင်မှာပွင့်သွားဖြစ်တဲ့အတွက်ကြောင့်ပေါ့နော်သူ့ရဲ့ damage ကတော့ထင်တယ်တော့ရအောင်တော့ရတော့မရသွားခဲ့ဘူးဒါပေမဲ့တော့နေမှာတစ်ချက်ပြန်ကြမယ်ဆိုလို့ရှိရင်ကလေ link ကလည်းဘာရှာနေတော့ရှင်မေးနေတာတော့တွေ့ရမယ်ကျွန်မ fasa နိုင်တာ air strike ခင်းနေတဲ့အတူပဲတစ်ဖက်တင်းကတော့1-1တွေ့ရတော်တော်ကိုင်းသွားခဲ့ပြီးဆွဲခမှာချေတစ်ချက်ပြန်လည်းရောက်ရှိလာနေပဲရှက်တာ1-1ကိုတော့အဆုံးတော့တက်ပေးလိုက်ခဲ့ပြီပဲဖြစ်ပါတယ်အချော metal show ကထပ်မမျိုးခင်းသားတည်းပပွက်ကူပါသူနဲ့ခွဲမရှိရဖြစ်တဲ့အတွက်ကြောင့်တော်တော်ကြီးရဘဝပြတ်သွားခဲ့ပြီးဆွဲခမှာတစ်ဖက်ခင်းထပ်မမျိုးရရှိသွားခဲ့ရကတော့ score e-sport ဘက်ကတော့ချေဖြစ်ပါတယ်အချောလင်းထပ်မရောက်ရှိလာနေပဲ temple of blade 3နေနေပဲတစ်ဖက်တင်းရတိုရဲ့ immortal ဘာညာတော့ချွတ်သွားပေးနေတယ်ပဲ mega king ထပ်မမျိုး claw e-sport ဘက်ကချေအောင်တိမ့်ပိုက်သွားနေပဲ millimeter tower ကိုတော့အဆုံးတော့တက်ပေးလိုက်ခဲ့ပြီဖြစ်ပါတယ်အချိန်မှာ Brad Reborn Time ပြန်လဲပြီးတော့ကိုတောင်ပြန်လဲလာဖြစ်တဲ့အတွက်ကြောင့်သူတို့နဲ့ပြန်လဲပြီးကာမလို့တော်တော်ရှိရဆိုပဲလေ Claw e-sport သူတို့နဲ့ Crystal Throw ပဲလာပြီးတော့ရိုက်နေသေးတယ်အချိန်မှာ Lord ဘက်က Brad သူတို့နဲ့လုံးဝရိုတစ်ဖက်အားကောင်းခဲ့ပြီဆိုတဲ့အခါမှာပဲ Chain Metal Show ကတပေါက်အောက်အနောက်ကနေပြီးတော့လေသူရဲ့ Temple Blade 3နေနဲ့ကြာရှုံတော့သွားခဲ့နေပဲ Crystal Throw ရှိုင်းနေနေပဲဗတ်တဲ့အမားတစ်ကွက်မှာ Claw e-sport ဘက်က Game Number 2မှာလည်းထပ်မံပြီးတော့အနာရရှိသွားခဲ့တာပဲဖြစ်ပါတယ်ပွဲလေးကကျွန်တော်တို့ပေါ့နော်လုံးဝကိုကျွန်တော်ဒီ law အသင်းကတော့အကောင်းဆုံးတော့ရှင်ဆော့ခဲ့တယ်ဒါပေမဲ့နောက်ဆုံးတစ်ခုနောက်ဆုံးပတ်တယ်မှာကျွန်တော်ဒီကျွံသွားခဲ့ရပေါ့နော်အဲကျွံသွားခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီး law အသင်းစတင်ပတ်တယ်ဖေးခဲ့တယ်ရာထူရောက်လာခဲ့တယ်အဆင်မပြေသွားဘူး1-1စတင်တည်ဆုံးသွားခဲ့တယ်တိုက်ပတ်သွားပြီးအဲကျွန်တော်နောက်ကနေပဲဆယ်လင်းရအကုန်ပေးလိုက်ရတယ်တောက်ချောက်ပိုးပက်နဲ့ကူပါဒီတောက်ချောက်လင်းပြန်ထိန်းသွားတယ်အဲကျွန်တော်ဒီ law အသင်းတွေကလည်းကျွန်တော်ဒီပေါ့နော်ဘက်တရီက lock ခဲ့တဲ့ခါမှာကျွန်တော် mini တွေပါရခဲ့ပြီ performance နောက်ဆုံးပြရဲသူ can back ဖို့ chance ရခဲ့ပေမဲ့လည်း game number 2ရဲ့နောက်ဆုံးဘက်တယ်မှာစဖေးဝိုင်းနေပဲ Claw e-sport အနိုင်ပေး MVP player Claw e-sport ကကြီးနာချန်ခဲ့ပဲဖြစ်ပါတယ်ဗျဟုတ်ပါတယ်ပြောမယ်ဆိုလို့ရှိရင်ပေါ့နော်သူနောက်ဆုံးဘက်တယ်မှာအဓိကအဖြစ်1-1ဘက်တယ်တစ်ပေါက်မှာသူပေါ့နော်ဒီAD ပွင့်သွားပြီးဆိုတာနဲ့လာပြီးပြစ်လဲဆိုလို့ရှိရင်သူ damage ရမခံနိုင်ဘူးပေါ့နော်အဲ့တော့သူမရရတဲ့နေနဲ့